ကျောင်းတော့ကတော့ရောက်တော့ရောက်ပြီးနှစ်ဆက်ကိုပေါ့နော်တန်းနှစ်ဆက်ကိုဆိုတဲ့ခါကျတော့30မပြည့်ခင်မှာလူမျိုးလေးဆိုတဲ့ဟာလေးနဲ့တွဲထုတ်ချင်တာအောင်းနေနောက်လာတယ်ဆိုတာမနှက်ပဲချိန်ထားလဲညဆိုပဲချိန်အိတ်လဲလေးချင်ကပဲချိန်လုပ်လဲဝင်ငွေရပလောက်ရှိရလဲထွက်ငွေရပလောက်ရှိရလဲဆေးရပလောက်နေတခါစစ်ဖြစ်လဲကိုမိဘစာကိုအဲ့လိုမျိုးပေါ့နော်ကွန်ထရိုးလုပ်တာကိုမကြိုက်ဘူးအဲ
ည်းသိရမလားအဲ့လိုတွေဖြစ်မှာဆိုလို့ထင်ပါတယ်ကံပါလာရင်ရမယ်ပေါ့ကံမပါရင်လည်းမရှိတော့ဘူးပေါ့အော်ဒီနေ့ပွဲကတော့ရဒူရဲ့လူပြိုလေးဆိုရဲအမည်နဲ့ပေါ့နော်ကိုပိုင်တေးသင်းအစ်စ်တွေအကောင်လုံးကိုမိတ်ဆက်တဲ့ပွဲလေးပေါ့နော်အဲအဲ့ဒီပွဲလေးကဒီပန်ကော့စမက်တစ်ကနေလဲ lip glow ဆိုရဲနှာခမ်းနှိအစ်စ်ကလေးကိုလည်းဒီနေ့မှာ product အစ်စ်လေး launch လုပ်မယ်ပြီးညနေခင်းမှာကျတော့လဲမင်းသားနှစ်ယောက်ရဲ့ fan meeting လေးလည်းရှိရဲပေါ့အဲ့ဒီပွဲလေးဆိုတော့အခုမနက်ပိုင်းလေးကတော့ရဒူရဲ့ဟိုပါပေါ့နော်အဲဒီအချင်းအစ်စ်တွေပေါ့ကိုပိုင်တချင်းအစ်စ်တွေမိတ်ဆက်မှာပါခင်ဗျာဟုတ်မမပန်နဲ့ခရီးတွေသွားကြတဲ့အချိန်မှာမမပန်ဒီတချင်းလို့အရင်သဘောကျတယ်ချစ်စရာလေးတဲ့မမထက်ကလည်းနားထောင်လိုက်တဲ့အချိန်မှာအဲချစ်စရာလေးရုပ်ဆုံးမှပဲပြောရတယ်ပေါ့နော်ဒီနေ့အင်တာဗျူးလေးကလည်းမမထက်ကိုလည်းကျေးဇူးတင်စကားလည်းပြောချင်ပါတယ်အဲဘာလို့ဆိုတော့မမထက်နဲ့ပတ်သက်ပြီးတော့မှမမပန်နဲ့ခင်မင်ခွင့်ရခဲ့တာမမထက်ကမိတ်ဆက်ပေးခဲ့တာပေါ့နော်ဆိုတော့မမထက်ကိုကျေးဇူးအများကြီးတင်ပါတယ်ဆိုတဲ့အကြောင်းလည်းဒီအင်တာဗျူးလေးကလည်းပြောချင်ပါတယ်ခင်ဗျာကြတော့ရတို့ကခု29ပေါ့နော်အသက်29ဆိုတဲ့အခါကျတော့30မပြည့်ခင်မှာလူမျိုးလေးဆိုတဲ့ဟာလေးနဲ့တွဲထုတ်ချင်တာအဲ့တဘောလေးပါအဲအိမ်အောင်ပြုဖို့စူးစမ်းခဲ့မှုပါတယ်အဲဒါပေမဲ့ကိုယ့်ရဲ့အလုပ်ပေါ်မှာအာရုံများနေတာရယ်အဲအိမ်အောင်ပြုရဲဆိုတဲ့ခါကျတော့လေလူနှစ်ယောက်တည်းပေါင်းစည်းတာမဟုတ်ဘူးမိသားစုနှစ်စုပေါ့နော်ပေါင်းစည်းတဲ့ခါကျတော့ရတို့တို့ကျတော့တရုတ်တွေဖြစ်တဲ့ခါကျတော့အရေးကြီးဆုံးကမျိုးရိုးပေါ့နော်ဆိုတဲ့ခါကျတော့ဒီဘိုးစင်ပေါင်းဆက်မျိုးရိုးတွေလိုက်ပြီးရတို့တို့ကျတော့စက်ပြီးပေးစားတာများတဲ့ခါကျတော့လိုက်လိုက်တွေ့ရတာပေါ့နော်တွေ့ရခါကျလူပွဲစားလုပ်တယ်လို့ပဲမသိရင်ကိုယ့်ကိုအလုပ်လိုက်လျှောက်ပေးတယ်လို့ပဲတရားဝိတရားလိုက်တွေ့ရလိုက်တွေ့ရလိုက်တွေ့ရဆိုတဲ့ခါကျတော့အဲ့အလုပ်ကြီးကိုအရန်စိတ်ပင်ပန်းလာတာပင်ပန်းလာတဲ့ခါကျတော့break လိုက်တော့တာပေါ့ကံပါလာရင်ရမယ်ပေါ့ကံမပါရင်လည်းမယူတော့ဘူးပေါ့ကိုယ်ကလည်းကျတော့အာုံနေနောက်လာတာအောင်နေနောက်လာရဲဆိုတာမနဲ့ဘဲချိန်ထားလဲညဆိုဘဲချိန်အိတ်လဲလေးချိန်ကဘဲချိန်လုပ်လဲဝင်ငွေရဘလောက်ရှိရလဲထွက်ငွေရဘလောက်ရှိရလဲဆေးရဘလောက်နေတခါစစ်ဖြစ်လဲဆိုတော့ကိုမိဘတောင်ကိုကကြတော့ freedom ဖြစ်တဲ့သူ artist ဆန်ဆန်နေခြင်းလဲကိုမိဘအစားကိုယ့်ကိုအဲ့လိုမျိုးပေါ့နော် control လုပ်တာကိုမကြိုက်ဘူးအဲ့အတွက်ကိုအောင်တယောက်တည်းနေတဲ့လူဆိုတဲ့ခါကြတော့ဩသူများသားသမီးယူမယ်ဆိုတဲ့ကိစ္စမှာဒါနားလဲတယ်ပေါ့နော်သူတို့နေနေကြတော့လဲသူတို့သားသမီးကိုအချိန်ပေးနိုင်ပါမလားချစ်နိုင်ပါမလားဂူးဆိုင်နိုင်ပါမလားကျမကြီးရောလိုက်စားရဲ့လားပေါ့ဒီမှာသူတို့သားသမီးကယူပြီးတော့ဟောအိတ်ရဲလဲပြီးတော့တောကတွေနဲ့သိရမလားအဲ့လိုတွေဖြစ်မှာဆိုလို့ထင်ပါတယ်ဆိုတော့ခါကြတော့လဲအာနဲ့ကန်ဆယ်လိုက်ပြန်ရောကိုယ့်တပည့်သားသမီးတွေကိုပဲဆူတောင်းပေးရလေလင်ကောင်းသားကောင်းရပါစေအဲမိခင်ကောင်းဖခင်ကောင်းတွေဖြစ်ကြပါစေပေါ့အဲသူတို့သားသမီးတွေရလာလဲကိုထိမ့်မယ်ပေါ့တော်ပါပြီအဲယရုကတချင်းကိုစောက်ချပြီးတော့လုခဲ့တာမနစ်ကယရုရဲ့တင်တန်းစင်ပွဲတွေကိုဒီနှစ်ပါပဲ2023ခုနှစ်နှစ်လပိုင်း19ရက်နေ့မှာယရုကတင်တန်းစင်ပွဲလေးနဲ့ယရုရဲ့ PFA ဆိုတဲ့စကူးလေးကိုတရားဝင်ကြေညာခဲ့တယ်အဲ့ဒီရွယ်ချက်ကယရုကစာတင်တယ်စာတင်တာကနေပြီးတော့မှဆက်ရနေပြီးတော့မှယရုကကျောင်းအုပ်ပုံစံမျိုးပေါ့နော်အဲ့လိုကနေအခုတတိယအဆင့်အနေနဲ့ယရုကတမဝန်းကျောင်းကျောင်းကိုတီထောင်တဲ့သူအနေနဲ့ယရုကနေလိုက်တော့တယ်ပေါ့နော်ပွင့်လင်းပြောရင်ယရု target တခုထားထားတယ်ယရုဒီအလုပ်တစ်ခုကို10နှစ်စ조사မယ်ပြီးရင်တော့ကိုကငငယ်တည်းကယရုကတန်းတန်းလေးကခလေးတယောက်ဆောင်လုပ်တဲ့ခါကျတော့ကိုဝါသနာပါတဲ့အမှုပညာလုပ်ကိုပြန်လုပ်ချင်တယ်အဲ့တော့ဆယ်စုနှစ်ကာလကိုအလုပ်ကိုစူးစမ်းပြီးပြီဆိုတဲ့အချိန်မှာကိုဝါသနာပါတဲ့အလုပ်ကိုပြန်လုပ်တဲ့သဘောပါအခုကတော့အယ်ဘမ်တော့မဟုတ်သေးဘူးဒါပေမဲ့တချင်းအစ်စ်တွေရုပ်မိတ်ဆက်ပြီပေါ့ဒါပေမဲ့နောက်တစ်ပွဲကျရင်တော့အဲမန်လေးမှာလုပ်ဖြစ်မယ်ထင်တယ်အဲကျရင်တော့အယ်ဘမ်အဆင့်လောက်ထိတော့ဖြစ်သွားမယ်ငငယ်လေးတွေကလည်းဒီလို TV အစီအစဉ်တွေမှာတချင်းဆိုတယ်တကယ်အစီအစဉ်လေးညဘက် program အစီအစဉ်လေးအများကြီးရိုက်ခဲ့ဘူးလေပြီးရင်ပွဲတွေလည်းအဲ့လိုမျိုးကြီးလိုက်ဆိုတယ်ဒါပေမဲ့ရဒူးကို2014ခုနှစ်ပေါ့နော်လွန်ခဲ့တဲ့10နှစ်ကာလလောက်မှာမှအဲ TV အစီအစဉ်တစ်ခုကနေဒီဇိုင်နာရဒူးဆိုပြီးတော့လူတိလာတာနေပြီးတော့ရဒူးရဲ့ live တွေကြည့်တယ်စာတင်တာတွေကြည့်တယ်ရဒူးရဲ့ချုပ်လုံမှုဖန်တီးမှုတွေကြည့်ပြီးတော့ဒီဇိုင်နာရဒူးဆိုပြီးတိတဲ့လူကတော့ပုံများသွားတာပေါ့ဒါပေမဲ့ရဒူးကငငယ်လေးကတော့တချင်းဆိုတာတွေဒီလိုတရုပ်ဆောင်တာတွေအဲ့အနုပညာအလုပ်တွေကတော့ငငယ်လေးကလုပ်ခဲ့တာပါဟုတ်အိမ်မက်ဆိုတာလူတိုင်းမှာရှိတယ်ရဒူးကအနုပညာရှင်တွေမှာရှိရယ်လေအဲဒေါက်တာဖြစ်နေပြီမဲ့သူဖြစ်ချင်တာအဆိုတော့ဒေါက်တာဖြစ်နေပြီမဲ့သူဖြစ်ချင်တာတရုပ်ဆောင်ကိုပိုင်ဆိုင်ထားရတဲ့ဘဝကိုရဲ့ကံအချိုးပေးပြီးကိုမိသားစုရဲ့လိုချင်တဲ့ဖြစ်စေချင်တဲ့အရာတခုကိုယရုကမဖြစ်မလို့ရှောက်တင်တဲ့လမ်းကိုရှောက်ပြီးပြီဆိုလို့ရှိရင်ယရုကမှရှောက်ချင်တဲ့လမ်းကိုရှောက်ခွင့်ရှိတယ်။ကိုရဲ့တာဂက်တခုဖြစ်တဲ့အချိန်မှာကိုလုံနိုင်တဲ့အချိန်မှာကိုဝါသနာပါတဲ့ဒီအမှုပညာအလုပ်လေးတွေကိုပြန်လုပ်ဖြစ်တယ်ပေါ့ဒီသဘောလေးပါပဲဟုတ်ရုအိမ်ရဲ့မိသားစုရဲ့အဲ family type ကယရုအကိုကကျမကြီးမကောင်းဘူးပေါ့နော်အခုချိန်ကြီးလဲဆေးုံပါပဲယရု၅နှစ်သားတွေကယရုကကျမကြီးမကောင်းတာအဲ့တော့ယရုကအိမ်မှာအငယ်ဆုံးဆိုပေမဲ့ယရုအထက်ကအကိုက
ရတု9နှစ်သားတွေကသူကခက်လေးလေးဖြစ်သွားတာသူ့ထမင်းစားကျွေးဂယူးဆိုင်ပေါ့နော်အဲ့လိုမျိုးဖြစ်သွားတဲ့ခါကျတော့ရတုကငငယ်လေးတွေကဟိုရင့်ကျက်ခဲ့ရတယ်ပေါ့နော်အဲ့လိုဆိုတဲ့ခါကျတော့ပွင့်လင်းပြောရင်ရတုကငငယ်လေးတွေကကိုအသီးစိတ်တဲ့ထဲမှာငါအဲ့အတွက်ငါပဲရှိတယ်ငါကြိုးစားမှရမယ်အဲအမြဲတမ်းအိတ်စိတ်ကိုအတိစိတ်ကိုငငယ်လေးတွေကရိုက်သွင်းထားတယ်ယရုမိပါတွေကလည်းယရုကိုတန်းအရွယ်လောက်တည်းဟာယရုနဲ့ယရုပပမမနဲ့ဆိုအသက်အရန်กว่าတယ်ပေါ့နော်အာအသက်ယရုပပမမနဲ့ယရုနဲ့ဆို40ဝန်းကျင်လောက်กว่าတယ်ဆိုတဲ့ခါကျတော့အာပပမမကအဲ့လိုပေါ့နော်ตาအရွယ်ရောက်လာတဲ့ချိန်မှာပပမမကအရွယ်ကျနေပြီအိုလာပြီအဲ့တော့ငါตาအရင်မမျောလင့်နဲ့ကိုဘွားကိုကိုရက်တိနာကိုကြိုးစားမရှိတော့ဘူးဆိုရယ်စိတ်မျိုးနဲ့ကြိုးစားပါဆိုရယ်အတိစိတ်လေးကိုကိုတန်းလောက်တည်းဟာရိုက်သွင်းပေးခဲ့တဲ့အတွက်ကြောင့်မို့လို့ယရုအဲ့ကိုတန်းအရွယ်လောက်တည်းကငါဘဝမှာငါအောင်မြင်မှဖြစ်မယ်ငါဘဝမှာငါအလုပ်တွေအဆင်ပြေမှငါပတ်စံရှိမှငါလူတော်တိုးမယ်လူရဝင်မယ်အဲလူတန်းစင်နေနိုင်မယ်ဆိုရယ်အသည့်စိတ်ကိုကိုတန်းအရွယ်လောက်တည်းကဝင်ခဲ့တာပေါ့နော်အဲ့အတွက်ကြောင့်မို့လို့ငငယ်လေးတွေကအလုပ်ဆိုရင်အကုန်လုပ်တယ်ယတုကဆက်လိတ်လေးရောင်းတယ်ကွန်ရလေးရောင်းတယ်ထုံချိုင်းတွေလည်းရောင်းတယ်မီးသွေးတွေလည်းရောင်းတယ်အဝတ်စားတွေလည်းရောင်းတယ်အလုပ်မှန်တည်းကအကုန်လုပ်တယ်အဓိကတော့ကိုမိဘကိုကျေးဇူးတင်ရမှာပေါ့ငငယ်လေးတွေကရင့်ကျက်အောင်သင်ပေးခဲ့လို့ပေါ့နော်အသည့်စိတ်တွေရိုက်သွင်းပေးခဲ့လို့ပေါ့ဟုတ်ကဲ့ပါယတုအခုဒီလူပြိုလေးဆိုရယ်ဒီခေါင်းစဉ်နဲ့ကိုပိုင်သချင်းဆက်နှစ်ပုတ်ပေါ့နော်ဒါလေးတော့ရုဒီပွဲလေးကနေစပြီးတော့လဲမိတ်ဆက်ပေးမယ်ရုတလားတစ်ပုတ်လောက်လေပုံမှန်လေးထွက်ထွက်သွားမယ်ပေါ့နော်အဲဒါပြီးလို့ရှိရင်တော့အခုဒါကတော့တေးစီရီမဟုတ်သေးဘူးရုရဲ့ကိုပိုင်သေးသချင်းအစ်စ်များမိတ်ဆက်တာဖြစ်တယ်ပြီးရင်တော့ရုတို့ကကိုပိုင်အဲအယ်ဘမ်ပုံစံမျိုးဒါပေမဲ့စီရီချက်တွေခင်မရှိတော့ရတဲ့ကြောင့်မို့လို့ရုတို့ပုံစံတစ်မျိုးနဲ့ရုတို့ပလက်ဖောင်းတစ်ခုနဲ့ပြန်ပြီးတော့အားလုံးလက်ထဲရအောင်ချပြပေးမယ်ပေါ့နော်ဒါပေမဲ့နောက်တစ်ပွဲကတော့မန်လေးဘက်မှာလှုပ်ဖြစ်မလားတော့အတိအကျတော့မသိသေးဘူးပေါ့နော်အဲ့လိုအစီအစဉ်လေးတော့ရှိပါတယ်အဲ့ဒါပြီးရင်တော့ပြန်ဆိုတေးဆိုရဲအယ်ဘမ်တစ်ပုတ်ထပ်လုပ်ပါမယ်အဲ့ဒါတော့လည်းအခုစုတာ6ပုတ်လောက်တော့ရှိပြီ